မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Grade 6 Mathematics 1သင်ချာအတွက်တည်းရဲ့အခန်း3မှာပါတယ်လေ့ကျင့်ခန်း 3.5 နဲ့ပတ်သက်တဲ့နံပါတ်1နဲ့2ကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့လေ့ကျင့်ခန်း 3.5 ရဲ့နံပါတ်1အောက်ပါဒသမကိန်းများကိုနေရာလိုက်တန်ဖိုးများသုံး၍အကျယ်ဖြန့်ထားသောပုံစံဖြင့်ရေးပြပါဆိုတော့နေရာလိုက်တန်ဖိုးသုံးပြီးတော့အကျယ်ဖြန့်ပေးရမှာအဲ့တော့နံပါတ်ကကြီးအကွေကငယ်ကကြီးဆိုတော့သူလေးပုတ်ပြီးရတယ်အဲ့တော့ကကြီးကိုစမယ်ကကြီးက 2.01 ဒါတော့ဒီမှာတို့ကနေရာလိုက်တန်ဖိုးတွေတုံပြီးတော့အကျယ်ဖြတ်မယ်ဆိုရင်တသမရဲ့လဝဘက်မှာရှိတဲ့ဒီနှစ်ဒီခုနေရာမှာရှိတဲ့အတွက်ကြောင့်သူ့ကို1နဲ့မြှောက်မယ်ပြီးတော့တသမရဲ့အနောက်မှာရှိတဲ့ဒီတုံညလေးပေါ့သူကကြတော့ဆယ်လီစိတ်နေရာမှာရှိလို့သူ့ကိုဒီမှာတို့က 1/10 နဲ့မြှောက်မယ်ဒီ6လေးရယာလီစိတ်နေရာမှာရှိလို့သူ့ကိုကြတော့ 1/100 နဲ့မြှောက်မယ်ဒီ1လေးရကြတော့ထောင်လီစိတ်နေရာမှာရှိလို့ 1/1000 နဲ့မြှောက်မယ်အဲ့တော့နှစ်ကခုနေရာမှာရှိလို့1နဲ့မြှောက်တယ်။၃ညကြတော့ဆယ်လီစိတ်နေရာမှာရှိလို့ 1/10 နဲ့မြှောက်တယ်။6ကယာလီစိတ်နေရာမှာရှိလို့ 1/100 နဲ့မြှောက်တယ်။နောက်ဆုံး1ကကြတော့ထောင်လီစိတ်နေရာမှာရှိလို့1/1000နဲ့မြှောက်တယ်။ဂျားထဲမှာအပေါင်းလေးတွေထည့်ပြီးမယ်။ဒီပုံစံလေးကိုပြောတာ။ဒီပုံစံလေးဒီနေရာလိုက်တန်ဖိုးတွေတုံးပြီးတော့အကျယ်ဖြန့်ထားသောပုံစံဖြစ်တယ်။ဒါအဖြေပဲ။ဒါကခအကွေ။ခအကွေက 80.305 ဆိုတော့ဒသမရဲ့လက်ဝဲဘက်မှာရှိတဲ့80ကဂိမ်းပြည့်။ဂိမ်းပြည့်ဆိုတော့ဒီတုံညာခုနေရာမှာရှိတာ8က10နေရာမှာရှိတာ။အဲ့ဒါဆိုတော့ဒီ8က10နေရာမှာရှိလို့သူ့ကို10နဲ့မြှောက်မယ်။3ညာခုနေရာမှာရှိလို့သူ့ကို1နဲ့မြှောက်မယ်။ဒီ3လေးကတော့ဆယ်လီစိတ်နေရာမှာရှိလို့1/10နဲ့မြှောက်မယ်။3ညာကယာလီစိတ်နေရာမှာရှိလို့1/100နဲ့မြှောက်မယ်။5ကကြတော့ထောင်လီစိတ်နေရာမှာရှိလို့1/1000နဲ့မြှောက်မယ်။အဲ့ဒါမို့လို့8က10နဲ့မြှောက်တယ်။ပြီးတော့အပေါင်းသုံးညတင်းနဲ့မြောက်တယ်အပေါင်းသုံးကိုကြတော့ဆယ်လီစိတ်မို့လို့ဆယ်ပုံပုံတပုံနဲ့မြောက်တယ်အပေါင်းဒီသုံးညလေးကတော့ယာလီစိတ်နေရာမှာရှိလို့တရားပုံတပုံနဲ့မြောက်တယ်အပေါင်းဒီ၅ကြတော့ထောင်လီစိတ်နေရာမှာရှိလို့เนาะတစ်ထောင်ပုံတပုံနဲ့မြောက်တယ်ပေါ့ဒီပုံစံလေးကနေရာလိုက်တန်ဖိုးသုံးပြီးတော့အကျယ်ဖြန့်ထားတာဖြစ်တယ်ကငယ် 0.0062 သူ့ကိုလည်းစမတို့ကနေရာလိုက်တန်ဖိုးသုံးပြီးတော့အကျယ်ဖြန့်မယ်ဆိုရင်ဒီသုံးညလေးကခုနေရာမှာရှိလို့တင်းနဲ့မြောက်မယ်ဒီ၃ညကဆယ်လီစိတ်နေရာမှာရှိတော့1/10နဲ့မြှောက်မယ်ဒီ၃ညလေးကယာလီစိတ်နေရာမှာရှိလို့1/100နဲ့မြှောက်မယ်ဒီ6လေးရပါတော့သူကကြတော့ထောင်လီစိတ်နေရာမှာရှိလို့သူ့ကို1/1000နဲ့မြှောက်မယ်ဒီ2ကြတော့တောင်လီစိတ်နေရာမှာရှိလို့သူ့အစမလို့က10,000နဲ့မြှောက်မယ်အဲ့တော့၃ညအောင်ဒီနဲ့မြှောက်မယ်ဒီ၃ညကို10ပုံပုံတစ်ပုံဒီ၃ညကတရားပုံတစ်ပုံဒီ6က1000ပုံတစ်ပုံဒီနှစ်က1000ပုံတပုံမျိုးမြောက်တယ်။ဈာထဲမှာအပေါင်းလေးတွေထည့်ပေးရမယ်။ဒါနေရာလိုက်တံမိုးသုံးပြီးတော့အကျယ်ဖြန့်တာ။နောက်ကကြီးက 43.9615 သူ့လည်းအဲ့လိုပဲ43ကဂိမ်းပြီ။တော့3ကခုနေရာမှာရှိတယ်။၄က10နေရာမှာရှိတယ်။သူက43ဒသမ96တင်မှာဆိုတော့ဒီ9က10လီစိတ်ဒီ6ကယာလီစိတ်1ကထောင်လီစိတ်5ကတောင်လီစိတ်ဒါကြောင့်မလို့နေရာလိုက်တံမိုးသုံးပြီးအကျယ်ဖြန့်မယ်ဆိုရင်လေးကို10နဲ့မြှောက်မယ်အပေါင်း3ကြတော့ခုနေရာမှာရှိလို့1နဲ့မြှောက်မယ်အပေါင်းဒီ9က10လေးစိတ်နေရာမှာရှိလို့1/10နဲ့မြှောက်မယ်ပြီးတော့အပေါင်း6ကယာလီစိတ်နေရာမှာရှိလို့1/100နဲ့မြှောက်မယ်အပေါင်းဒီ1ကထောင်လေးစိတ်နေရာမှာရှိလို့1/1000နဲ့မြှောက်မယ်အပေါင်းဒါလေးကအပေါင်းနော်ဒီနေရာလေးကလေးကပါလေဒါလေးကအပေါင်းလေးနော်အပေါင်းလို့ရှိရင်နောက်ဆုံးကဏ္ဍဖြစ်တဲ့9ကတောင်းလီစိတ်နေရာမှာရှိလို့သူ့ကတကောင်းမုံတပုံပေါ့နော် 1/10,000 နဲ့မြှောက်မယ်အဲ့ဒါအဖြေလေးပဲလွယ်လွယ်လေးတာလေးရနော်နေရာကိုကြည့်ပြီးတော့ဘာနဲ့မြှောက်ကမလဲဆိုတော့ကိုယ်သိရတယ်အဲ့နံပါတ်1နံပါတ်2ကြတော့တဲ့သူကအောက်ပါဒသမကိန်းများကိုအပိုင်းကိန်းများအဖြေရေးပြပါဆိုတော့ဆင်မတို့ဒါလေးတွေကိုအပိုင်းကိန်းအဖြေနဲ့ရေးရမယ်ကကြီးကနေပြီးတော့စာလုံးလေးရှိတယ်အဲ့တော့အရင်ဆုံးနေတဲ့ကကြီးကိုစမယ်အဲ့တော့စမယ်ဆိုရင်ဒီမှာတော့အရင်ဆုံးစဉ်းစားဖို့ဟာသူပေးလိုက်တာက3.9အဲ့တော့ဒီ3ညကဘယ်နေရာမှာရှိလဲဆိုရင် तू ကခုနေရာမှာရှိတဲ့ဂိမ်းဖြစ်တယ်ဆိုတော့က तू ကဂိမ်းပြေပေါ့
အဲ့တော့သူကတုံညဆိုတော့ဒီကကြီးမှာပြောချင်တာကဆင်မတို့ဟိုပါပေါ့အပြည့်ကိန်းမရှိဘူးเนาะအပြည့်ကိန်းကတုံညဖြစ်နေတော့အပြည့်ကိန်းမရှိဘူးလို့သတ်မှတ်လိုက်မယ်ဒါဆိုရင်ဒသမ9ကိုကြည့်မယ်ဒသမ9မှာ9ဒီဘယ်နေရာမှာရှိလဲဆိုရင်သူက10လီစိတ်နေရာမှာရှိတယ်ဒါကြောင့်မို့လို့ဆင်မတို့ကဒီ9ကိုအပိုင်းကိန်းဖွဲ့မယ်ဆိုရင်10လီစိတ်နေရာမှာရှိတဲ့အတွက်ကြောင့်သူ့ကိုဆင်မတို့ကเนาะ10လီစိတ်နေရာမှာရှိရင်ဘာနဲ့မြောက်ကမှာလဲ1 by 10နဲ့မြောက်ကမယ်ဒါကြောင့်မို့လို့ခုနှစ်ကိုဇမကဘာလုပ်လဲဆိုတော့1 by 10နဲ့မြောက်လိုက်တယ်အဲ့လိုမြောက်တဲ့အခါကျတော့သူ့ရဲ့အဖြေကဘယ်လောက်ရလဲဆိုတော့7 by 10ရတယ်ဒါပဲဒါသူ့ရဲ့အဖြေအပိုင်းကိန်းက7 by 10ဒါဆိုရင်ဇမတို့သိထားဖို့က10လီစိတ်နေရာမှာရှိတဲ့ကဏ္ဍနေဆိုရင်30နဲ့စားလို့ရကိုမှတ်ထားလိုက်တော့เนาะ10လီစိတ်နေရာမှာရှိတဲ့ကဏ္ဍကို1 by 10နဲ့မြောက်တယ်လို့ပြောလို့ရတယ်လို့30နဲ့စားတယ်လို့ပြောလဲရတယ်နောက်တစ်ခုကအခခွေရ3.81ဒီမှာကျတော့သူကဒီ3ဒီခုနေရာမှာရှိတယ်ဆိုတော့ကသူဒီအပြည့်ကိန်းပေါ့ဒီနေရာမှာဆင်မတော့3ဆိုတော့အပြည့်ကိန်းမရှိဘူးဒီလိုမျိုးနားလည်လိုက်မယ်နော်ဆင်မတော့ဒီနေရာမှာကိန်းပြည့်မရှိဘူးပြောတာကိန်းပြည့်မရှိဘူးဟုတ်ပြီကိန်းပြည့်မရှိဆိုတော့ခဏဖယ်လိုက်ဒါဆိုဒသမ81ကိုကြည့်မှာဒသမ81ဆို8က10လီစိတ်1ကရာလီစိတ်ဆိုဒါဆိုရင်သူပေးရတဲ့ကဏ္ဍကရာလီစိတ်အထိရှိတယ်ဆိုတော့ကျမတို့ဒါကိုအပိုင်းကိန်းဖွဲ့မယ်ဆိုရင်81ကို100နဲ့စားမယ်ဒါသူရဲ့အပိုင်းကိန်းပဲနောက်ကဂားငယ်ဖြစ်တဲ့9.36ဒီမှာကျတော့ကျမတို့က9ဒီဘယ်နေရာမှာရှိလဲဆိုတော့ခုနေရာမှာရှိတယ်အဲ့တော့ကျမတို့ဒါလေးကိုပြောချင်တာကဒါဒီကိန်းပြည့်ဖြစ်တယ်အဲ့တော့ကျမတို့သူ့ကိုအပိုင်းကိန်းဖွဲ့မယ်ဆိုရင်တော့เนาะကျမတို့သူ့ကိန်းရောပုံစံဖွဲ့မှရမယ်ဘာကြောင့်လဲဆိုသူကဒီမှာကိန်းပြည့်ရှိတဲ့အတွက်ကြောင့်သူ့ကျမတို့ကကိန်းရောပုံစံဖွဲ့ပေးရမယ်ဒါဆိုဘလို့ဖွဲ့မလဲဆရာမဆိုအဲ့ဒီ9ဆိုတဲ့ကိန်းပြည့်ကိုအရင်ရေးမယ်ရေးပြီးတော့မှသူ့နောက်က3.6ကိုကျမတို့ကအပိုင်းကိန်းပုံစံနဲ့ရေးမယ်အဲ့လိုရေးတဲ့အခါကျတော့3.6ဆိုတော့10လီစိတ်ရာလီစိတ်ဆိုတော့သူဒီဘလောက်လဲရာလီစိတ်အထိရှိတဲ့အတွက်ကြောင့်ကျမတို့က3.6ကို100နဲ့စာမယ်အဲ့ဒီကမှကျမတို့ဒီတော့ဒီလိုမျိုးပြောချင်တာ9ကိုအရင်ရေးမယ်ပြီးရင်3.6ကို100နဲ့စာမယ်ဒါစဉ်းစားနေပြောတာနော်တရားနဲ့ရေးမယ်အဲ့တော့ကျမတို့က3.6ဆိုတာကသင်္ချာမှာယုတ်တိမရှိဘူးလေအဲ့တော့ကျမတို့သူ့ကိုကျမတို့က3အောင်မရေးတော့ဘူးအဲ့တော့6ပိုင်း100ပိုင်းဆိုပြီးတော့ရေးလိုက်တယ်ရပြီနော်ဒါဆိုရင်လို့ရှိရင်ဒီမှာသူ့ရဲ့အပိုင်းကိန်းကကိန်းရောပုံစံနဲ့ဖြစ်တယ်ပေါ့နော်နောက်ကဂါကြီးက 16.62 ဒီမှာလည်း16ဆိုတဲ့ကိန်းပြပါတယ်အဲ့တော့အဲ့ဒီကိန်းပြပါခဲ့ရင်သူ့ကိုကျမတို့ကကိန်းရောပုံစံနဲ့ရေးမယ်ဒီမဲ့ဆို16ကတော့16ပဲရေးမယ်ဒီ9ကကြတော့ကြည့်လိုက်ရင် तू आ 10 လီစိတ်ရာလီစိတ်ဆိုတော့ तू आ ရာလီစိတ်အထိရှိတယ်ဒါကြောင့် तू ဆိုမှာတော့100နဲ့စားပြရမယ်အဲ့တော့သူ့ရဲ့အဖြေက16ပြီးတော့62ပိုင်း100ပိုင်းကျမတို့စာဖတ်တဲ့အခါမှာ negative ဆက်ရမယ်ဒသမအနေနဲ့ဖတ်မယ်ဆိုရင်စမတ်တာကိုဘယ်လိုဖတ်လဲဆိုတော့16ဒသမ92လို့ဖတ်တယ်92အဲ့လိုဖတ်တယ်နော်62လို့မဖတ်ဘူးသို့တော်လည်းအပိုင်းကိန်းအနေနဲ့ဖတ်မယ်ဆိုရင်တော့16 62ပိုင်း100ပိုင်း62လို့ဖတ်တယ်အလေးကြီးစားကြမယ်နော်ဒါဆိုရင်ဒသမကိန်းနဲ့ခေါ်မယ်ဆိုရင်တော့92အဲ့လိုခေါ်ရတယ်ကျန်တာဆိုလို့ရှိရင်92အဲ့လိုခေါ်ရတယ်နော်ဟုတ်ပြီဒါဆိုတာကကြီးပေါ့တခါငါက3.819ကျမတို့ကအပြည့်ကိန်းရှိလားကြည့်လိုက်အပြည့်ကိန်းဆိုတာသိရနော်ဒသမရဲ့လက်ဝက်ဘက်မှာရှိတဲ့ဂိတ်တွေကိုအပြည့်ကိန်းလို့ခေါ်တာဂိတ်ပြည့်လို့ပြောတူတူပဲအဲ့ဒီမှာကျမတို့ကဂိတ်ပြည့်ရှိလားဆိုတော့မရှိဘူးဂိတ်ပြည့်က3ရဲ့ဆိုတော့ရှိမရှိတော့ဂိတ်ပြည့်မရှိဘူးနော်မရှိရင်ကျမတို့တခါအပိုင်းကိန်းကြည့်အပိုင်းကိန်းက819ဆို sorry ဒီမှာလို့819ဆို10လီစိတ်ရာလီစိတ်1000လီစိတ်ဆိုသူက1000လီစိတ်အထိရှိရတော့ကြာသူ့စမတို့က1000နဲ့စာမယ်ဒါမှမဟုတ်သူ့ရဲ့အပိုင်းကိန်းက819ပိုင်း1000ပိုင်းရပြီနော်စာလုံး6.332အဲသူ့စမတို့ကအပိုင်းကိန်းအဖြစ်နဲ့ရေးတဲ့ခါကျရင်ဒီမှာစမတို့ဒီ6လို့ပြောတယ်အဲပြောချင်တာကဒသမရဲ့လက်ဝဲဘက်မှာရှိတဲ့6ဆိုတဲ့ကိန်းဒီဒါကိန်းပြည့်ဖြစ်တယ်အဲသူ့စမတို့အပိုင်းကိန်းပုံစံနဲ့ရေးတဲ့ခါသူဒီကိန်းရောပုံစံရေးပြရမယ်လိုရရမယ်ဆရာမဆိုထုံးစံနိုင်မယ်6ကိုအရင်ရေးမယ်ပြီးဒီအနောက်က3.32ပေါ့အဲ့ဒါလေးကိုကျတော့ဆရာမတို့က10လီစိတ်ရာလီစိတ်1000လီစိတ်1000လီစိတ်ဆိုသူ့ကိုဆရာမတို့1000နဲ့စာမယ်ဒါဆိုသူ့ရဲ့ပုံစံက6ကိုအရင်ရေးမယ်ပြီးလို့ရှိရင်ဆရာမတို့က3.32ပေါ့နော်သူ့ကိုဆရာမတို့က1000လီစိတ်မို့လို့1000နဲ့စာမယ်1000နဲ့စာမယ်အဲ့ဒီနေရာမှာဆရာမတို့မှနည်းနည်းလေးပြဿနာရှိတာဘာလဲဆိုတော့ဒီ3ညလေးနော်စမတို့ကအပိုင်းကိန်းအနေနဲ့ခေါ်တဲ့အခါဘယ်လိုခေါ်ရလဲစမဖတ်သလိုအဲ102 302အဲ့လိုပဲရှိတယ်3.3 2ဆိုမရှိဘူးအဲ့ဒါစမတို့ကဒီ3လေးကိုမရေးဘူးเนาะဒီ3လေးကိုမရေးဘူးသူ့ဘယ်လိုဖတ်လဲဆို302လို့ဖတ်မယ်ဒါကြောင့်မလို့3ကိုမရေးတော့ဆိုရင်သူ့ရဲ့အဖြေက6 302ပိုင်း1000ပိုင်းဆိုပြီးတော့ဖြစ်လာတယ်ဒါဆိုရပြီเนาะဒါလေးရလွယ်လွယ်လေးပါ